ယောက်ျားပြတာလည်းမရှိဘူးเนาะတီတီကြီးဖြစ်တဲ့အဓိကတီတီကြီးဖြစ်တဲ့လူကိုကိုကလည်းအတီဆိုတော့လေမဆောင်တော့လည်းအဲ့လိုရီးစားအောင်တယောက်မှမထားဘူးတဲ့လူဆိုတော့တီတီကြီးကြီးဆိုတော့အဲ့လိုတီတီကြီးကြီးတဲ့လူပဲရွေးမယ်ရီးစားမထားဘူးတဲ့လူကိုကိုချိုက်တယ်အဖြူကြီးလောက်တော့မလားဆိုတော့လောလောဆယ်ရတယ်ဟိုဘယ်ပြောမလဲအချစ်ကြီးကမစင်းစားသေးပါဘူးဟိုဘာလဲပေးသက်တွေထင်ထားတယ်မင်းသားနဲ့လည်းမဟုတ်ပါဘူးဆောင်းမှာတခြားဟိုဘယ်ကိုချစ်တဲ့လူတွေကအများကြီးပဲလေအချစ်တဲ့လူတွေကအများကြီးပဲဆိုတော့အာဘယ်ပြောမလဲဟိုချစ်တဲ့လူတွေကအများကြီးတေယောဆောင်နေရတယ်ဖြစ်ချင်းဖြစ်သွားမယ်ပေါ့နော်နောက်ထပ်ဆိုတော့လေဟိုဘယ်ပြောမလဲအချစ်ကြီးကတော့လောလောဆယ်ပြောစရာမရှိသေးဘူးအကောလုံးချစ်တာပဲကောင်းတယ်လေကိုကဟိုဘယ်ပြောတစ်ဖက်ဟိုโอ้มะหอบูโลပြောပြီးတော့နောက်တစ်ဖက်ကိုဟုတ်တယ်လို့ပြောလိုက်ရင်ကိုယ်ကပဲတယောက်ကချစ်တာရော့သွားလိမ့်မယ်အဲ့တော့ပြောမလဲစောင်းမင်းညာ profile change ထားရလေအဲဟိုတင်ဘယ်လိုပြောမလဲမမစောင်းတို့ main လေးတွေရဲ့အဲတန်ဖိုးဆိုတာဟိုဘယ်လိုပြောမလဲဖန်ပေါင်းကြောင်နေတာတန်ဖိုးရှိရဲ့ဗရမားတဝင်းလို့ပဲပေါ့နော်အဲဘယ်လိုပြောမလဲမထိုက်တန်တဲ့လူကတော့အလှကြည့်သွားမှာပေါ့နော်ဟိုထိုက်တန်တဲ့လူလာလိမ့်မယ်ပေါ့နော်အဲ့လိုမျိုးပဲပေါ့ဟိုကိုကတော့ဒါလို့ပြောလိုက်ပြီမဒါဖြစ်ချင်မှလည်းဖြစ်မှာလေအဲ့တော့ဟိုအချင်းနဲ့ပတ်သက်ပြီးတော့အခုတော့ဒါမှလည်းတိတ်ကိုပြောချင်ဘူးပြောရင်လည်းဟိုတယောက်ကကိုပြောလိုက်လို့ရှိလို့ရှိရင်စကားဟိုဘယ်လိုပြောမလဲဟိုစိတ်မကောင်းတဲ့လူတွေလည်းဖြစ်ရင်ဖြစ်သွားမှာတော်လို့လေကိုကလောလောဆယ်တော့အပြူကြီးတော့လုပ်ဖို့အစီအစဉ်မရှိပါဘူးရှိပါတယ်ချစ်တဲ့လူတွေကအများကြီးရှိတယ်ပြီးတော့ကိုကိုချစ်တဲ့လူတွေကလည်းဟိုအမြဲဆက်ချစ်တယ်အဲကိုဘာပဲပြောကိုကိုခွင့်လွှတ်တဲ့ပုံစံမျိုးလေးပေါ့နော်အင်တာဗျူးမှာမမဆောင်ဖြည့်ပြီးပါပြီလူခဲ၃ရက်က၄ရက်ကပေါ့နော်အင်တာဗျူးတွေဖြည့်ထားတယ်တက်တဲ့အင်တာဗျူးတွေလည်းတက်လာပါဘူးဟိုဘယ်ပြောမလဲမတက်သေးတဲ့အင်တာဗျူးလည်းဒီနေ့သုံးဖို့မနေ့ဖန်တက်မယ်ပေါ့နော်ဟိုဘယ်ပြောမလဲကိုကစကားကိုလည်းရှင်းလင်းလျှောက်တာပြားလဲဆွဲတာပြောတာအကောင်းဆုံးပဲကို့ကိုချစ်တဲ့လူရောအလိမ့်မယ်ပေါ့နော်အဲ့တော့ဟိုကို့ကိုချစ်တဲ့လူတွေကအငြင်းဆက်ချစ်နေပါလေလို့အဲ့တော့ကိုဘက်ကလည်းဘာမှလည်းမရွေးချယ်ရသေးဘူးဟိုဘယ်ပြောမလဲဘာမှမစင်စားရသေးဘူးဟိုအကယ်ဒမီတွေပါရရတဲ့တင်းဆောင်တွေပြောင်းစိုးစားအောင်ပါဆိုတော့လေနောက်တစ်နှစ်နှစ်နှစ်မှပါပဲပြူကြီးရောလုပ်ဖို့အဆင်မရှိဘူးချစ်တဲ့လူကြီးရှိတယ်ပေါ့နော်အများကြီးရှိတဲ့အတွက်ကြောင့်ပြူကြီးရောလုပ်ဖို့အဆင်မရှိဘူးမမဆောင်ကတိတိကျကျပဲကြိုက်တာဟိုကိုယ့်ကိုဘယ်ပြောမလဲအဲဘယ်ပြောမလဲဟိုသဘောချကြကတိတိမရမှာအဲ့ဒါနံပါတ်1ပတ်စံချမ်းသာတာတွေရုပ်ချောတာတွေအဲ့လိုမျိုးပေါ့နော်ဟိုဘယ်ပြောမလဲအဲ့လိုမျိုးမဟုတ်တော့ဘူးအဲ့အရာတွေကကိုယ့်အတွက်ကိုယ့်ဘဝအတွက်လေအရန်ကြောက်စရာကောင်းတဲ့ဟာတွေယောက်ျားတယောက်ရုပ်ချောရမယ်လို့ပညာတတ်ရမယ်လို့ပတ်စံရှိရမယ်လို့ရွေးတော့အဲ့အရာကိုအနေပေးမှာကိုစူကင်းတော့လမ်းဖြစ်သွားအောင်လုပ်မှာပေါ့နော်ပန်းကင်းနဲ့လမ်းမဟုတ်တော့ဘူးနဲ့စူကင်းလမ်းဖြစ်သွားလိမ့်မယ်အဲ့တော့မမဆောင်ဟိုဘယ်လိုတော့မဲ့ဟိုတကယ်ချစ်တဲ့လူပေါ့နော်ဖះမှာအခုဆူတောင်းလို့ရှိရင်ဟိုအဲ့လိုမျိုးတွေမဆူတောင်းတော့အောင်အဲဖះမှာဆူတောင်းလို့ဆိုရှင်လေအဲကိုတကယ်ချစ်တဲ့လူပဲလို့ဆူတောင်းလိုက်တယ်အခု10ရက်လောက်ပဲရှိသေးတယ်ပေါ့နော်ဆူတောင်းလိုက်တော့ဟိုဘယ်လိုမကိုနဲ့ထိုက်တန်တဲ့လူကတော့ကြံခဲ့မယ်မထိုက်တန်တဲ့လူကတော့ရွေးရွာမှာပေါ့နော်အဲ့အဲ့လိုမျိုးပဲဆူတောင်းတော့လေအဲ့လိုမျိုးမိန်းကလေးဆိုတာအဲ့လိုမျိုးဟိုဘက်ဆောင်ပြီးတဲ့လူကိုရွေးရမှာမဟုတ်ဘူးအဲကိုယ်ကတကယ်ချစ်တဲ့လူနာကိုလိုက်ရမှာပေါ့နော်အဲဟိုတကယ်ချစ်တဲ့လူတွေကလည်းဟိုဘက်ဆောင်ပြီးတဲ့လူတွေပါပဲအဲ့တော့ဟိုမိန်းကလေးတွေကမှားလို့လည်းမရဘူးအဲပြီးတော့ဟိုကိုယ်ကနားလည်းပြရမှာခါကြရင်မမဆောင်ကဟိုခက်လေးလိုမျိုးလေးအင်တာဗျူးမှာဖြည့်ချင်ရလေးဖြည့်ရဲအဲကိုယ်ကခွင့်လို့ပြီးမှရမှာအများကြီးခွင့်လို့ပြီးမှရမှာပေါ့နော်အဲဖြည့်ချင်ရဖြည့်ရဲဆိုရလဲဟိုအမှန်တည်းပဲဖြည့်တာပါအဲလုံးခဲ့တဲ့အဲ2ရက်3ရက်လောက်ကအင်တာဗျူးတွေမှာလည်းအဲ့ဖြည့်တာတွေအကုန်လုံးလေအဲဘယ်လိုပြောမလဲအဲ့လူကတိတယ်အဲ့လိုဖြည့်မယ်ဆိုတာတိတယ်အဲ့ဒါကြောင့်အဲ့လိုပဲဖြည့်တာပေါ့နော် तू တိတယ် तू ခွင့်လွတ်တယ်အဲ့လိုမျိုးပေါ့နော်အဲ့ဒါကြောင့်ကိုဖြည့်ချင်တာတွေအကုန်ဖြည့်ခဲ့တယ်အဲ့လိုမျိုးပေါ့နော်ဟိုအခုကတော့ကိုလည်းဟိုသူများကလည်းအဲ့လိုမျိုးကြီးသွားပြောလို့လဲကိုအတွက်လည်းဘာမှလည်းအကျိုးမရှိဘူးအဲ့တော့ဟိုဘယ်လိုပြောမလဲအမဆောင်ပြောချက်ကိုကိုနားလည်းပေးနိုင်တယ်ပေါ့နော်ပြီးတော့ဟိုဘယ်လိုပြောမလဲအဲဘက်ဆောင်ပြီးတဲ့လူကိုတိတ်ပြီးတော့မစင်စားတော့ဘယ်နဲ့ကိုကိုတကယ်ချစ်တဲ့လူပေါ့နော်ကိုကိုချစ်တဲ့လူဘလောက်များကိုလက်ခံလို့မရအောင်လीအဲ့အဲ့တော့ဟိုဘယ်လိုမလဲတီတီကြီးကြီးဖြစ်တဲ့လူတို့ဘာလို့အဲ့လိုလူမျိုးတွေပို့ပြီးတော့ဥစားပေးမယ်ပေါ့နော်ဘဲဆောင်ပြီးတာမပြီးတာထက်ဟိုတီတီကြီးကြီးဖြစ်တဲ့လူတွေလည်းသဘောကျတယ်ယောက်ျားပြီးသားတဲ့လူပေါ့နော်တီတီကြီးဖြစ်တဲ့အဓိကတီတီကြီးဖြစ်တဲ့လူပေါ့ကိုကလည်းအတီဆိုတော့လေမဆောင်တော့လည်းအဲ့လိုရီးစားအောင်တယောက်မှမထားဘူးတဲ့လူဆိုတော့တီတီကြီးကြီးဆိုတော့အဲ့လိုတီတီကြီးကြီးတဲ့လူပဲရွေးမယ်ရီးစားမထားဘူးတဲ့လူကိုကိုကြိုက်တယ်